မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 6 Mathematics 1သင်္ချာအတွဲ1ရဲ့အခန်း2လေ့ကျင့်ခန်း 1.5 နဲ့ပတ်သက်တဲ့နံပါတ်3ရဲ့4ရဲ့ကိုရှင်းပြမှာဖြစ်ပါတယ်။လေ့ကျင့်ခန်း 1.5 ရဲ့နံပါတ်3ကအောက်ပါတို့ဤအကြီးဆုံးပုံစာခွဲကိန်းကိုတဲ့တုတ်ထစာခွဲကိန်းနည်းဖြစ်ရှာပါ။ဒီကရှားမယ်နည်းကတုတ်ထစာခွဲကိန်းနည်းပေါ့နော်။အဲဆိုရင်ကကြီးခခွေခန်းငယ်ပေးရတယ်ဆင်မကကြီးဥစမယ်အဲ့တော့160ကိုစပြီးတော့စဉ်းစားမယ်အခုစဉ်းစားမှာကတုတ်ထစခွဲကိန်းနီးဆိုတော့တုတ်ထကိန်းနဲ့စဉ်းစားမှာเนาะအဲ့တော့တုတ်ထကိန်းဆိုတာ2ကနေစတာတော့သိရနော်2 3 5ခွန်ပေါ့အဲ့တော့160ဆိုတော့3ညနဲ့စုံတော့စုံကိန်းနဲ့စုံတော့ဆိုတော့2နဲ့စိုင်းပြတ်တယ်အဲ့တော့180လीး1602ပြင်ပါလာမှာလဲဆိုတော့သူကဒီနောက်ကဒီ2ကတုတ်ထကိန်းဆိုတော့သူ့ကိုခွဲစရာမလိုတော့ဘူးအဲ့တော့ဒီ2အမြောက်ကိုပြန်ထားခဲ့မယ်အဲ့တော့80ကိုဆက်ခွဲမယ်သူဒီစုံကိန်းမို့လို့2နဲ့စာရင်ပြတ်တယ်240လေး80ပြီးစမှာတော့ဒီက2အမြောက်2အမြောက်ပြန်ရေးမယ်40ဒီစုံကိန်းမို့လို့2နဲ့စာရင်ပြတ်တယ်220လေးပြန်ရေးမယ်နော်23လုံးပေါ့အဲ့တော့2အမြောက်2အမြောက်2အမြောက်ပေါ့20ကစုံကိန်းမို့လို့2နဲ့စာရင်ပြတ်တယ်20လေး20ပြီးတော့ဒီက2လေးလုံးပြန်ရေးမယ်ဒီ30ကစုံကိန်းမို့လို့2နဲ့စာရင်ပြတ်တယ်25 30ဒါဆိုရင်ကိန်းအလုံးတုတ်ထကိန်းဖြစ်သွားပြီဆိုရင်တို့ကစမှာတော့ထက်ညွန်းပုံစံနဲ့ရေးပြမယ်ဒါဒီနှစ်ဘယ်နှခါလဲဆိုရင်9ခါဖြစ်တယ်။ဒါကြောင့်မလို့9တစ်ထပ်ဒါဆိုလို့ရှိရင် तू ကနှစ်9ထပ်နဲ့ပါလေ9တစ်ထပ်နဲ့ဖြစ်တယ်။ဒီမှာတစ်ထပ်လေးတင်လိုက်မယ်နော်။နှစ်9ထပ်နဲ့9တစ်ထပ်တင်လိုက်နော်9တစ်ထပ်။ဒါက160ကိုပြောတာ။အဲ့ဒါကူက256။အဲ့တော့256က6ဆိုတော့စုံကိန်းနှစ်နဲ့စာရင်ပြတ်တယ်။အဲ့တော့နှစ်အမြောက်128။ဒါတုတ်ထကိန်းနော်။သူ့ကိုနှစ်ကနေစပြီးစဉ်းစားအောင်။တိမပါဘူး။တုတ်ထကိန်းကနှစ်ကနေစတာ။ဒီကြည်ဒီနှစ်အမြောက်ပြန်ရေးလိုက်128ကလည်းစုံကိန်းပဲသူနှစ်နဲ့စာရင်ပြတ်တယ်အဲနှစ်အမြောက်64ဒီကနှစ်နှစ်ခါပြန်ရေးလိုက်မယ်နှစ်အမြောက်နှစ်အမြောက်64က4နဲ့စုံနေစုံကိန်းပဲနှစ်နဲ့စာရင်ပြတ်တယ်နှစ်အမြောက်32 64ပဲเนาะဒီကနှစ်သုံးလုံးပြန်ရေးလိုက်မယ်ဒီက32ကလည်းနှစ်နဲ့စုံနေစုံကိန်းပဲသူနှစ်နဲ့စာရင်ပြတ်တယ်နှစ်16လေး32နှစ်4လုံးပြန်ရေးမယ်16ကနှစ်8လေး16နှစ်5လုံးပြန်ရေးလိုက်မယ်ဒီ8ကနှစ်လေးလီရှိနှစ်6လုံးပြန်ရေးလိုက်မယ်ဒီ4ရာနှစ်နှစ်လီ4အဲစုစုပေါင်းနှစ်ဘယ်နှခါပြောရမလဲဆိုရင်နှစ်ဒီ8ခါပြောရမယ်ဟုတ်ပြီနော်ဒါဆိုစမတို့က160နဲ့256ကိုခွဲပြီးပါရင်နော်စမတို့ဘာလို့ကောက်အောင်ရှားအောင်ပါနော်အကြီးဆုံးပုံစခွဲခဲ့ရင်ရှားအောင်ပါအဲ့တော့ဟိုဘက်ချမ်းမကူးလိုက်မယ်ကူးလိုက်မယ်နော်160ကနှစ်5ထက်နဲ့5တစ်ခါနဲ့လို့5တစ်ထက်နဲ့လို့စမတို့ရှာခဲ့ရနော်အရှိမ160ကပြီးလို့ရှိလို့ရှိရင်256ကနှစ်8ထက်ကိုလိုချင်တာကဗာလေအကြီးဆုံးပုံစခွဲကိန်းအဲ့တော့အကြီးဆုံးပုံစခွဲကိန်းဆိုတာဘာလို့ယူရလဲအပေါ်အောက်ပေါ်မှာရှိတဲ့တုတ်ထကိန်းတူညီသောတုတ်ထကိန်းပေါ့ဒီမှာဆိုနှစ်ဆိုတဲ့တုတ်ထကိန်းဒီမှာလည်းနှစ်ဆိုတဲ့တုတ်ထကိန်းဘာမကွာလဲဆိုတော့ထက်ညွန်းကွာလေဒါဆိုသူကထက်ညွန်း5သူကထက်ညွန်း7ဆိုဘသူငယ်လေငယ်ကထက်ညွန်း5ငယ်တယ်ဒါဆိုရင်အကြီးဆုံးပုံစားခွဲကိန်းကအငယ်ဆုံးထက်ညွန်ယူရတယ်ဆိုတော့သူဒီ2 5ထက်နဲ့2 6ထက်မှာဘာယူမလဲဆိုရင်2 5ထက်ကိုယူရမယ်။ဟုတ်ပြီနော်။ဒီမှာ5တစ်ထက်ကဒီမှာ5ရှိလား?ဒီအောက်မှာမရှိဘူး။မရှိယူစရာမလိုဘူး။ဒါကြောင့်မို့လို့160နဲ့256တို့ဤအကြီးဆုံးပုံစားခွဲကိန်းညီမျှချင်းဒီလောက်လေ2 5ထက်။ဒီမှာစမတို့က2 5ထက်ဒီ2 5ကမြောက်တာ။အဲ2ကို5လုံးရေးလိုက်တယ်။ပြီးတော့မြောက်လိုက်မယ်ဆိုလို့ရှင်သူရဲ့အဖြေက32ရတယ်။နှစ်နဲ့လီ4 4နဲ့လီ8ရှင်းနဲ့16 16နဲ့32အဲ့ဒါအဖြေပဲသူကအဓိကကဒီတုတ်ထတူညီသောတုတ်ထကိန်းကြီးရဘာယူရမှာလဲအငယ်ဆုံးထက်ညွန်းရှိတာယူရမှာအဲ့ဒါကအကြီးဆုံးပုံစခွဲကိန်းရဲ့ရှာတဲ့ညီပေါ့နော်အငွေ25ရဲ့50ရဲ့တရားရဲ့ပြပါလေနော်25က9925သူ့ကိုနှစ်နဲ့ခွဲလို့မရအောင်နော်9နဲ့စုံနေဆိုရင်ဘာကိန်းနဲ့စားရလဲအကောင်ကို9နဲ့စားစားကြည့်ရတယ်အဲ့တော့9မြောက်9စားလို့ရနော်9ဒီဘာကိန်းမဲ့လဲတုတ်ထကိန်းမဲ့လေဒါဆိုရင်ဆက်ခွဲလို့မရတော့ဘူးဒါကိုသူ့ကိုထက်ညွန်းပုံစံနဲ့ရေးမယ်ဆိုရင်9နှစ်ချက်ပေါ့နော်50ကလည်း50လည်းအဲ့လိုပဲနှစ်အမြောက်25ဘာကြောက်လဲ3ညနဲ့စုံလို့နှစ်နဲ့စားရင်ပြတ်တယ်နှစ်အမြောက်ပြန်ရေးမယ်25 9925အားလုံးတုတ်ထကိန်းဖြစ်သွားပြီဆိုရင်တို့ကစမှာထက်ညွန်းပုံစံရေးမယ်ဆိုရင်1ကတစ်ချက်5က2ချက်ပေါ့နော်အဲဒါကြောင့်1ကတစ်ချက်ဒီမှာ1လေးရေးလိုက်မယ်နော်1တစ်ချက်အမြောက်5 2ချက်ပြီးရင်တခါ100ကလေး100က250လေးတရား
ဒီမှာဒီနှစ်အမြောက်ပြန်ရေးလိုက်ပြန်ရေးလိုက်နှစ်အမြောက်50ကိုခွဲလိုက်နှစ်အမြောက်25ဟုတ်တယ်နော်စုံနဲ့စုံနှစ်နဲ့စာရင်ပြတ်တယ်နော်ဒါကနှစ်နှစ်ခါပြန်ရေးလိုက်25ကျတော့9နဲ့စုံတော့သူ9နဲ့စာရမယ်နော်အဲ့တော့9 9 25အားလုံးမဖြစ်ပါလေတုတ်ထကင်ဖြစ်သွားပြီဆိုရင်သူတို့စီမှာတော့ထန်ညွန့်ပုံစံနဲ့ရေးမယ်အဲ့တော့နှစ်ကနှစ်ခါ9က2ခါဒါကြောင့်နှစ်နှစ်ထက်အမြောက်9နှစ်ထက်ရပြီနော်ဒါဆိုစမဒါကိုပြန်ထုတ်ပြရတယ်25ဆိုတာ9နှစ်ထက်50ဆိုတာကနှစ်တစ်ထက်နဲ့နှစ်တစ်ချက်နဲ့9နှစ်ချက်နဲ့100ဆိုတာကနှစ်နှစ်ချက်နဲ့9နှစ်ချက်နဲ့အခုရှာမှာပါလေအကြီးဆုံးပုံစံခွဲကိန်းတော့အကြီးဆုံးပုံစံခွဲကိန်းဆိုတာကဒီမှာကိန်းဘယ်နှခုလဲ25ရယ်50 100ဆိုကိန်း3ခုရှိတယ်အဲ့ဒီကိန်း3ခုစလုံးမှာတူညီသောတုတ်ထကိန်းပါလာလို့ကြည့်ရမှာဒီမှာဆို9ပါတယ်ဒီမှာလည်း9ပါတယ်ဒီမှာလည်း9ပါတယ်အခြေတွေပြောတော့တုတ်ထကိန်းဆိုတာဒီအောက်ကအခြေတွေပေါ့ဒီမှာကတော့နှစ်ပါတယ်ဒီမှာနှစ်ပါဒီမှာနှစ်မပါဘူးဆိုရင်အဲ့နှစ်ကိုမစင်စားဘူးဆိုတော့ဒီမှာ3ခုရှိရင်အဲ့3ခုစလုံးမှာပါတဲ့တုတ်ထကိန်းကိုကြည့်ရမှာဒါဆိုရင်ဒီမှာတုတ်ထကိန်း9ပါတယ်ဒါဆိုရင်အဲ့ဒီ9ထဲမှာ तू ကနှစ်ချက် तू ကနှစ်ချက် तू ကနှစ်ချက်ဆိုတော့ဘယ်သူအငယ်ဆုံးလဲဆိုတာကြည့်လိုက်လို့ရှိရင်အကုန်တူနေတာဟုတ်ဒါဆိုရင်ဘယ်သူကအငယ်ဆုံးလို့ပြောမလဲ9နှစ်ချက်ကအငယ်ဆုံးပဲပေါ့အဲ့ဒါဆိုလို့ရှိရင်25ရယ်50ရယ်ပြီးတော့100တို့ရယ်အကြီးဆုံးပုံစံခွဲကိန်းကြီးများချင်း9နှစ်ချက်ဖြေလိုက်မယ်ဆိုရင်သူဒီ9အမြောက်9 9လီယာ25ဒါမှမဟုတ်သူတို့ရဲ့အဖြေကဘယ်လိုလဲ25လို့အဖြေထုတ်ကြမယ်ဒီနှစ်နှစ်ထက်နဲ့နှစ်တစ်ထက်ကိုကျွန်တော်တို့ယူစရာမလိုဘူးနော်အကြီးဆုံးပုံစံခွဲခဲ့ဆိုတာဒီကိန်း3ခုစလုံးမှာပါမှအဲ့ဒီပါမှပါပြီးလို့ရှိပါတော့ကမှလည်းသူတို့ထက်ညွန်အငယ်ဆုံးယူရတာကားငယ်ရ125ရယ်240ရယ်335ရယ်ခွဲလိုက်မယ်နော်125ဆိုတော့9နဲ့ဆုံးတော့သူ့9နဲ့စာရင်ပြတ်တယ်အဲ့တော့9အမြောက်25 9 25လေးရ125ပေါ့နော်ပြီးတော့9အမြောက်ကိုပြန်ရေးလိုက်25ကိုကျတော့9 9 25ဒါဆိုအားလုံးပေါင်း9 3ချက်ပြီးလို့ရှိရင်240ကိုခွဲမယ်240ရယ်စုံကင်းဆိုတော့နှစ်နဲ့စာအဲ့တော့နှစ်အမြောက်120ပြီးတော့နှစ်အမြောက်ကိုပြန်ရေးလိုက်ဒီ120လည်းစုံကင်းပဲသူ့ကိုနှစ်နဲ့စာရင်ပြတ်တယ်အဲ့တော့နှစ်60လေး120ပြီးတော့ဒီကနှစ်အမြောက်နှစ်အမြောက်ကိုပြန်ရေးလိုက်60လဲစုံကိန်းပဲသူကနှစ်နဲ့ဆိုင်ပြတ်တယ်ဒါမှမဟုတ်60ဆိုတာနှစ်30လို့60ပြီးတော့နှစ်3ကောင်ပြန်ရေးလိုက်30လဲစုံကိန်းပဲသူကနှစ်နဲ့ဆိုင်ပြတ်တယ်30ဆိုတာနှစ်15လို့30ပြီးနှစ်4လုံးပြန်ရေးလိုက်15ကိုစခွဲကိန်းခွဲမယ်ဆိုရင်35လို့15နော်တုတ်ထကိန်းနဲ့ခွဲရမှာနော်35လို့15ဒါဆိုရင်ကိန်းအလုံးတုတ်ထကိန်းဖြစ်သွားပြီဆိုရင်သူတို့ကိုထက်ညွန်းပုံစံနဲ့ရေးမယ်ဆိုရင်သူဒီနှစ်4ချက်3တစ်ချက်နဲ့5တစ်ချက်ပြုအဲ့တော့နှစ်လေးထက်ပြီးတော့3ဟာတစ်ချက်3တစ်ချက်ပြီးတော့ဗာလဲ5တစ်ချက်လို့ရှိရင်3ဟာ35ကြတော့5အမြောက်69ဆိုပြီးတစ်ခုပဲရမယ်ဒါဆိုပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့နှစ်ချုပ်ရေးရတာပေါ့နော်125ဆိုတာက5 3ချက်240ဆိုတာကနှစ်လေးထက်ရယ်ပြီးတော့ဗာလဲ3တစ်ချက်ရယ်ပြီးတော့5တစ်ချက်ရယ်ဟုတ်တယ်နော်ဒါဆိုရင်335ဆိုတော့ကကြတော့9တစ်ထက်ရေ69တစ်ထက်ရေတစ်ထက်လေးကျန်ခဲ့တာเนาะရေးလိုက်เนาะ69တစ်ထက်ရေဒါဆိုရင်အခုရှာမှာကအကြီးဆုံးပုံစံခွဲကိန်းဆိုတာကိန်း3ခုရှိတယ်ဒီမှာ125ရေ240ရေ335ရေအဲ့ကိန်း3ခုစလုံးမှာပါတဲ့တုတ်ထကိန်းကဘာကိန်းလဲဆိုရင်9ဒီမှာ9ဆိုတဲ့တုတ်ထကိန်းဒီမှာ9ဆိုတဲ့တုတ်ထကိန်းဒီမှာ9ဆိုတဲ့တုတ်ထကိန်းဒီကိန်း3ခုစလုံးမှာပါတယ်3ခုစလုံးမှာပါတဲ့တုတ်ထကိန်းရဲ့အငယ်ဆုံးထက်ညွန်ယူပါဆိုတော့ဒီ9ရဲ့ထက်ညွန်က3ဒီ9ရဲ့ထက်ညွန်က1ဒီ9ရဲ့ထက်ညွန်က1ဆိုတော့အငယ်ဆုံးဒီဘယ်နှထက်လဲ9တစ်ထက်ဒါကြောင့်မလို့125 240နဲ့335တို့ရဲ့အကြီးဆုံးပုံစံခွဲကိန်းဒီ9တစ်ထက်ဖြစ်တယ်ဟုတ်ပြီနော်9တစ်ထက်ဆိုတော့ဘယ်လောက်နေဘယ်လောက်ပဲလဲ9တစ်ထက်ဆိုတော့9ဖြစ်တယ်အဲ့ဒါမှညီမချင်းဆိုပြီးတော့9ရပြီအဖြေရထို့ကြောင့် ANS ဆိုပြီးတော့125 240နဲ့335တို့ရဲ့အကြီးဆုံးပုံစံခွဲကိန်းညီမချင်း9เนาะဒီမှာရှိတဲ့69ကမပါဘူးเนาะအပေါ်မှာမပါဘူးအလယ်မှာမပါဘူး3ကလည်းအပေါ်မှာမပါဘူးအောက်မှာမပါဘူး2ကလည်းအပေါ်မှာမပါဘူးအောက်မှာမပါဘူးပြောချင်တာကဒီ3ခုစလုံးမှာပါတဲ့တုတ်ထကိန်းကိုအရင်ရှာမှာရှာပြီးတော့မှအဲ့တုတ်ထကိန်းရဲ့တဲ့မှာကျမတို့ကအငယ်ဆုံးထက်ညွန်ရှိတဲ့တုတ်ထကိန်းကိုယူရမှာအဲ့ဒါကအကြီးဆုံးပုံစံခွဲကိန်းရှာတဲ့နည်းပဲပြ
ဤနံပါတ်၄နံပါတ်၄ရာအလျာ140စင်တီမီတာနဲ့168စင်တီမီတာ210စင်တီမီတာအသီးသီးရှိသောကျိုးသုံးချောင်းပေးထားလျင်နဲ့ထိုကျိုးသုံးချောင်းကိုအရှည်တူညီသောအပိုင်းငယ်များပိုင်းဖြတ်လိုပါကဒပိုင်းစီအတွက်အရှည်ဆုံးအလျာမိများစီပိုင်းဖြတ်ရမည်နည်းတဲ့လိုချင်တာကအရှည်ဆုံးအလျာအဲ့ဒါကျမတို့အရှည်ဆုံးလို့အကျယ်ဆုံးလို့အဲ့လိုမျိုးပါခဲ့အဲ့ဒါအကြီးဆုံးဘုံစခွဲကိန်းကိုရှာပေးရတယ်လို့မှတ်ထားရမယ်အဲ့တော့ဒပိုင်းစီအတွက်ပိုင်းဖြတ်ရမည့်အရှည်ဆုံးအလျာဒီ140စင်တီမီတာ168စင်တီမီတာ210စင်တီမီတာတို့ရဲ့အကြီးဆုံးပုံစခွဲကိန်းကိုရှာရမယ်တဲ့။အဲဆိုရင်140ကောမ168ကောမ210အခုသူ့ဘာရှာမှာလဲအကြီးဆုံးပုံစခွဲကိန်းကိုရှာမှာ။အဲ့တော့140ကိုကျွန်မတို့ရှာမယ်။အဲဗာလဲတုတ်ထစခွဲကိန်းဤသုံးပြီးရှာမယ်နော်။အဲ140ဆိုတာက2အမြောက်80သုံးရသည်စုံကိန်းနော်စုံနဲ့စုံရင်နှစ်နဲ့စာရင်ပြတ်တယ်အဲ့တော့နှစ်အမြောက်ပြန်ချခဲ80လဲစုံကိန်းပဲနှစ်နဲ့စာနှစ်35လीပြီးတော့နှစ်အမြောက်ပြန်ရေးလိုက်35ကျတော့9နဲ့စုံရင်သူ့ကို9နဲ့စာရင်ပြတ်တယ်အဲ့တော့9 8လी35ဒါဆိုရင်ကိန်းအလုံးတုတ်ထကိန်းဖြစ်သွားပြီနော်တုတ်ထကိန်းဆိုတာ135 71 73နော်အဲ့ဒါသိရမယ်ဒါဆိုရင်သူဒီဖတ်ညွှန်းပုံစံနဲ့ရေးမယ်ဆိုရင်1က2ချက်9က1ချက်9က1ချက်ဖြစ်တယ်နော်ဒါဆိုရင်1နဲ့ချက်ပြီးတော့9တစ်ချက်9တစ်ချက်တစ်ချက်လေးကြံပေးလို့ပြီးရင်168သူလဲစုံကိန်းပဲနှစ်နဲ့စာပြတ်တယ်နှစ်အမြောက်84နှစ်အမြောက်ပြန်ရေး84ကစုံကိန်းပဲနှစ်နဲ့စာပြတ်တယ်နှစ်အမြောက်42နှစ်အမြောက်နှစ်အမြောက်ပြန်ရေး42လဲစုံကိန်းပဲအဲ့တော့နှစ်နဲ့ပဲစာလိုက်နှစ်အမြောက်27ပြီးတော့နှစ်သုံးလုံးပြန်ရေးလိုက်27ကြတော့သူကနှစ်ရတည့်ရပေါင်းဘယ်လောက်လဲ300တယ်ဒါဆိုသူကစမ3နဲ့စာပြတ်တယ်အဲ့တော့3 9 27ဒါမျိုးကိန်းများကိုအပြတ်ဆိုင်နည်းလမ်းများကိုကျက်ထားရတယ်။အဲ့ဒါကျက်ထားမှာကိုဘာနဲ့စာရမလဲဆိုတာအမြန်ဆုံးစဉ်းစားလို့ရမှာနော်။အဲ21က3အမြောက်9။ဒါဆိုရင်ကိန်းနေအားလုံးတုတ်ထကိန်းဖြစ်သွားပြီဆိုရင်တော့သူ့ကိုထက်ညွန်းပုံစံနဲ့ရေးမယ်ဆိုရင်1က3ထက်3ဝတစ်ထက်နဲ့9ကတစ်ထက်။အဲ1 3ထက်ပြီးတော့3တစ်ထက်9ကတစ်ထက်။တစ်ထက်နော်ဒါ1လေးကြံခဲ့လို့3တစ်ထက်ပြီးတော့9တစ်ထက်။ဒီလိုရှိရင်တခါထပ်ပြီးတော့210ကိုခွဲမယ်။သူလဲစုံကိန်းမို့လို့နှစ်နဲ့စားရဲနှစ်အမြောက်105ပြီးတော့နှစ်အမြောက်ပြန်ရေးလိုက်9နဲ့စုံလို့သူ9နဲ့စားရင်ပြတ်တယ်9အမြောက်27နှစ်ရ9ရပြန်ရေးလိုက်တုတ်ထကိန်းနေမို့လို့ပြန်ရေးလိုက်27ကနှစ်ရတည့်ရပေါင်း3ဖြစ်တယ်အဲ့တော့ပေါင်းလို့3ရတယ်ဆိုလို့ရှိရင်ဒီကောင်ကို3နဲ့စားရင်ပြတ်တယ်အဲ့တော့3အမြောက်9 3 9 21အဲ့တော့ကိန်းနေအားလုံးတုတ်ထကိန်းဖြစ်သွားပြီဆိုရင်သူတို့ကစမှာထွန်းညပုံစံနဲ့ရေးမယ်အဲ့ရေးတဲ့အခါကျတော့သူတို့ရဲ့အဖြေကနော်နှစ်ကတစ်ချက်ဟုတ်ပြီနော်9တစ်ချက်3တစ်ချက်9ကတစ်ချက်ဒီနေရာမှာအကြောင်းသားကလေဒီ3ချက်လေးကိုရှေ့မှာရေးလိုက်နော်1တစ်ချက်3တစ်ချက်9တစ်ချက်9တစ်ချက်အဲ့လိုရေးလိုက်နော်ကျွန်တော်အဲ့လိုစီရတာဒီမှာစီတာလေးလိုပါလို့3တစ်ချက်ရှေ့မှာရေး9တစ်ချက်ကအနောက်မှာရေးနော်အဲ့ပြန်ချုပ်ပြောမယ်ဆိုရင်140ဆိုတာက1နှစ်ချက်ရေးပြီးတော့ဗာလဲ9တစ်ချက်ရေးပြီးတော့9တစ်ချက်ရေး168ကကြတော့1 3ချက်ရေး3တစ်ချက်ရယ်9တစ်ချက်ရယ်210ကကြတော့1တစ်ချက်ရယ်9တစ်ချက်ရယ်3တစ်ချက်ရယ်9တစ်ချက်ရယ်အခုရှာမှာကအကြီးဆုံးပုံစခွဲကိန်းဆိုတာကဒီကိန်း3လုံးစလုံးမှာပါတဲ့တုတ်ထကိန်းရယ်ထက်ညွန်းအငယ်ဆုံးရှိအောင်ယူရတာဆိုတော့ဒီမှာနှစ်ဆိုတဲ့တုတ်ထကိန်းပါတယ်အခြေကိုကြည့်နော်ဒီမှာလည်းနှစ်ဆိုတဲ့တုတ်ထကိန်းပါတယ်ဒီမှာလည်းနှစ်ဆိုတဲ့တုတ်ထကိန်းပါတယ်သူ့ရဲ့ထက်ညွန်းက1သူ့ရဲ့ထက်ညွန်းက3သူ့ရဲ့ထက်ညွန်းက1ဒါဆိုရင်ဘာယူရမှာလဲအငယ်ဆုံးဆိုတော့1တစ်ထပ်ကိုယူရမယ်။ဟုတ်ပြီနော်ပြည့်စုံစမလို့တခါ9နဲ့ပတ်သက်ကြည့်မယ်။ဒီမှာ9ဆိုတဲ့တုတ်ထကိန်းမပါလားမပါဘူး။ဒီမှာတော့ပါတယ်။ဒါပေမဲ့စမတို့က3ခုစလုံးမှာပါမှယူရမှာဆိုတော့9ကိုမစဉ်းစားတော့ဘူး။ဒီက9ကိုကြည့်ဒီမှာ9ပါတယ်ဒီမှာလည်း9ပါတယ်ဒီမှာလည်း9ပါတယ်။ဒါဆိုရင်9နဲ့ပတ်သက်လို့ရှိရင်ထက်ညွန်းကြည့်မယ်ဆိုတော့ तू က1 तू ကလည်း1 तू ကလည်း1ဆိုတော့ဘယ်လောက်ပဲလဲထက်ညွန်းအငယ်ဆုံးက1ပဲ။ဒါကြောင့်မို့လို့9ကတစ်ထပ်နှစ်ကတစ်ချက်ဒါသူ့ရဲ့အဖြေပဲဒါကြောင့်မို့လို့140 168နှစ်210တို့ဤအကြီးဆုံးပုံစံခွဲကိန်းသည်ဘာလဲဆိုရင်နှစ်ကတစ်ချက်ခုနှစ်ကတစ်ချက်ဟုတ်တယ်လားနှစ်တစ်ချက်က1ခုနှစ်တစ်ချက်က9အဲ့တော့9 4 14ဆိုသူ့ရဲ့အဖြေဘယ်လောက်လဲ14ဖြစ်တယ်ဒါဆိုရင်အဖြေထုတ်မယ်140 168နှစ်210တို့ဤအကြီးဆုံးပုံစံခွဲကိန်းမြင်ရချင်း14စင်တီမီတာဆိုပြီးတော့ဒီလိုထုတ်လိုက်ရအောင်နော်ဒီပါလေဒီဘိုင်းစီအတွက်
အရှိဆုံးအလျာသူကမိများစီပိုင်းဖြတ်ရမည်နီလို့မေးလို့လေအဲဒီဘိုင်းစီအတွက်ပိုင်းဖြတ်ရမည်အရှိဆုံးအလျာမိများချင်း14စင်တီမီတာလို့အဲ့လိုမျိုးထုတ်လိုက်ပါတော့ဒီလိုမျိုးရမကောင်းထုတ်တာနော်ဒီဘိုင်းစီအတွက်မှတ်ထားနော်ပိုင်းဖြတ်ရမည်အရှိဆုံးအလျာမိများချင်း14စင်တီမီတာအဲ့လိုမျိုးထုတ်လိုက်